ကိုကြီးဘာလုံးမပြီးသေးလဲမလို့ဟာအတာလောက်ပါလုံနေကြမိုးတဲ့အလုပ်တွေတော့ဖြစ်လာနိုင်မယ်အန်ဒီကိုစဉ်းစားပြီးလာမင်းသေးလေးလားလိုလိုလားအလိုတာပေါ့ခဲ့လားထိုင်မောင်းရှင်းပြရအောင်စေဗီနော်လေးအကြောင်းလေးပါလေဟာလေးရှင်းပြဟာစေဗီနော်လေးအကြောင်းလေးရှင်းပြဒီငါခဏလေးပဲချိန်ပေးနော်ဒီလိုမင်းသေးလေးလားတို့အမိုးပြင်တာတို့ဆိုတာကပုံမှန်လုံနေကြမဟုတ်ဘူးလေအဲ့တော့ပုံမှန်လုံနေကြမဟုတ်တဲ့အလုပ်တွေတော့ဖြစ်လာနိုင်မယ်အန်ဒီကိုကိုရီးယားပို့ပြီးတော့စဉ်းစားဥပမာဒီလိုမင်းသေးလေးတော့မယ်ဆိုပြီးလေကားထောင်လိုက်လို့ရှိရင်လေကားကနယံနဲ့ဖြည်းဖြည်းစစ်ပင်နဲ့ဖြည်းဖြည်းဘလောက်กว่าဝေးမှရှိရမယ်ပြီးတော့ကိုကလေကားပေါ်တက်မယ်ချင်းမအောင်မှာလေကားကိုကင်ပေးမယ်သူတယောက်ရှိလားအဲ့လိုတွေစဉ်းစားမယ်အဲ့ဒါမှမဟုတ်ရင်လေကားပေါ်တက်တဲ့အခါ slit tris and fall ဆိုရယ်ပြုတ်ကျမှုပြီးဟာညာဖြစ်နိုင်တယ်လေအဲ့တော့ပြုတ်ကျမှုတန်ဖြစ်လာပြီဆိုရင်မိမိမှာ personal protective equipment မရှိဘူးမှာဆိုရင် helmet တို့ပါကွာလိုအပ်လာပြီအဲ့ဒါမျိုးတွေလိုအဲ့ဒါမျိုးတွေကိုကကြိုးစဉ်းစားလာမယ်ဟုတ်လားဟာဟုတ်ဆို van နဲ့မြန်မာမှာလာတင်လာတယ် saving knowledge တွေ share တယ်အဲ့ဒါလေးမှတ်သားပြီးပြန်ပြောပြပေးတာဒီဗီဒီယိုကိုကြည့်ပြီးတဲ့သူတိုင်းမိမိမိသားစုဝင်တွေကို Safety Knowledge ညွှန်ဝေပေးဖို့တိုက်တွန်းချင်ပါတယ် Raise your hand today for safety at home